ပြောခြင်းကိုလေအင်စီကို top 21ပေါ့မဖုတ်ချခဲ့ရဆိုမှတော့သူတို့ excuse တစ်ခုတော့လိုပြီလေအစားလေးကသူတို့ပြောတာပဲဟာကြီးကိုရွှေဟောပေါ့မြန်မာပေါ့နော်မြန်မာရဲ့ပြည်သက်တွေကိုကြောက်တယ်တဲ့ဘာလို့လဲဆိုတော့သူတို့တကွမှားသွားပြီဆိုလို့ရှိရင်ပေါ့နော်သူတို့အမြဲဖျားပေးမယ်ကြမ်းမယ်ဆိုလို့ရှိရင်အင်စီသွားတာနောက်ကျတာတော့မဟာပြည်သက်တွေကနေပြီးတော့သူတို့ organization သွားပြီးတော့ဘာဖြစ်လို့အင်စီကမရောက်သေးတာလဲမင်းတို့ကြောင့်သာသွားပြောရယ်ပေါ့နော်ဆိုတော့သူတို့ဘက်ကနေပြီးတော့အင်စီကိုအဲ့ဒီ top 21မှာဖြုတ်ချရတဲ့အခါမှာ reason တခုတော့လိုမှာပဲ reason ကလည်းဟာဟာတိတိတိ reason တခုတော့လိုမှာပဲဆိုတော့သူတို့အလိုပြောမှစမ်းမအောင် AC မအံ့အောင်အဲ့ဒါ AC တော့မတုံ့ပြန်ခြင်းဘာဖြစ်လို့လဲဆိုတော့အယောက်80လုံးရဲ့ feedbacks ကို AC ကဖတ်ပြီးသွားပြီလေဖတ်ပြီးသွားတဲ့အချိန်မှာလေဟို AC ကိုအဆိုးဝါးဆုံးကြီးအမရဲ့နိုင်ငံပေါင်း80ရှိတဲ့ထဲမှာ AC ကအဆိုးဆုံးမဟုတ်တာတော့ချင်းသေးတယ်ဟုတ်တယ်နော်ဒါပေမဲ့အဲ့လိုမျိုးရထားတယ်ဆိုတော့သူတို့အနေနဲ့မောက်ပြချင်တာပေါ့ဒီလိုလိုကြောက်မှာပေါ့အဲ့ဒါကြောင့်သာထဲချင်ရဲ့တန်းနဲ့မထဲရတာပေါ့ဒါကတော့ excuse တစ်ခုလို့ AC မြင်တယ်ဒါပေမဲ့ AC ရှင်းစရာမလိုဘူးလို့လည်း AC မြင်တယ်ဒီ room ကအခုမှထွက်လာတာမဟုတ်လေတိလားအခုမှထွက်လာတာမဟုတ်ဘူးဆိုတော့ AC ပြန်လာကြရရလေတူတော့တူတော့ဖြစ်နေကြတာဆိုတော့ဟိုယုံတဲ့သူကယုံမယ်မယုံတဲ့သူကမယုံအဲ့ဒါလေဟို AC ကောင်းတဲ့မှာတိတ်မရှိဘူးဘာဖြစ်လို့လဲဆိုတော့ပြတ်တမှန်လို့ရှိရင်တော့အချောင်းကိုတိမာပဲလေတိလားဟိုကွာမှာအများကြီးပဲဟိုလူကဒါပြောလိုက်ဒီလူကဒါပြောလိုက်နဲ့ပြီးတော့ AC ရဲ့ GS ဆိုတာကလည်းရှင်းရှင်းလင်းလင်းလေးမဟုတ်ဘူးဟိုလူကဒါပြောလိုက်ဒီလူကဒါပြောလိုက်နဲ့ဒါကအရန်ကိုရှုပ်ထွေးရတကယ်တော့ဆိုတော့အားလုံးကချင်းချင်းပြီးတော့ယုံကြည်ရမှာပဲအကုန်လုံးကလည်း AC ကလိုက်ရှင်းပြမှာမဟုတ်သလိုအမ်အားလုံးရဲ့တချို့ရဲ့ opinion တွေဒီ AC အတွက်ရေးမပါပါဒါပဲလေ AC ကပြောချင်တာအဲ AC ကိုအမြဲတမ်းဘာလို့လဲအားပေးနေပတ်သက်တဲ့အကောင်လုံးဒီစတမလို့ပြောစင်ပါတယ်။တချို့ရောရှိရပါတော့။ AC ရဲ့တချို့လောက်ရတဲ့ကြောင့်မပြိတ်သက်တဲ့ရောရမလား။အဲ့လိုမျိုးတော့ AC မယုံကြည်ဘူးသီလား။ဘာဖြစ်လို့လဲဆိုတော့ကို့ကိုတိုက်ခိုက်ခြင်းနဲ့ပြိတ်သက်ကတော့ကို့ရဲ့မကောင်းကွက်ပေါ့နော်။ရေးတဲ့ post တွေအောက်မှာကို့ကိုတိုက်ခိုက်မှာပဲလေ။အဲ့ဒါကို့ပြိတ်သက်မဟုတ်ဘူး။ AC ဟောငါပြိတ်သက်တယ်ငါ့ကိုမချစ်တော့ဘူးဆိုပြီးတော့ထိုင်ကုန်နေတော့ထဲမှာတော့မပါ။ဘာဖြစ်လို့လဲဆိုတော့ဟိုအားပေးတဲ့သူအားမပေးတဲ့သူဆိုတာနှစ်ယောက်ပဲရှိတယ်သိရမလားအားမပေးဘဲနဲ့အားပေးခြင်းအောင်ဆောင်တဲ့သူဆိုတာလည်းရှိတာပဲတော့မဟုတ်အားပေးခြင်းအောင်ဆောင်ပြီးတော့ကိုယ်တက်တက်ခဲ့တဲ့သူဆိုတာလည်းရှိတာပဲဒါအများကြီးရှိတယ်ပေါ့နော်ဆိုတော့ AC ဒီအဓိကပြောချင်တာကကိုယ်ဟိုအားပေးတဲ့သူအတွက်ကိုယ့်ပေါ်ကောင်းတဲ့သူအတွက်ပေါ့ AC စူးစမ်းသွားမယ်အဲ့ဒါပဲပြောချင်တယ်ကျွန်내ဟာတဲ့ AC ကောင်းတဲ့မှာမရှိဘူးအဲကျွန်내ဟာတဲ့ AC ကောင်းတဲ့မှာမထည့်ဆိုတော့ AC ကိုအားပေးရတဲ့တွေကလုံးဒီစတမားလိုပဲ AC ပြောချင်ပါတယ်